မင်္ဂလာပါရှင် Starlink Internet ကွန်ရက်စနစ်ဘလို့အလုပ်လုပ်တယ်လဲဘလို့အသုံးတည်တယ်လဲတောက်ကြအချက်လက်ဖိုင်ခံတာပါမြန်မာခေနိုင်ငံတကာအင်တာနက်ကွန်ရက်ဖြန့်ကျက်မှုစနစ်တွေအကြောင်းပြောရရင် Starlink ကထိတ်ဆုံးတန်းကပါလိရှိပါတယ်လက်တလောမြန်မာနိုင်ငံမှာဆိုရင်လဲအင်တာနက်ဖြတ်တောက်ခံရတဲ့ဒေသတွေအတွက် Starlink ကိုတောင်းဆိုမျှော်လင့်ခဲ့ကြတယ်မဟုတ်ပါလားအခုလဲတော်လှန်ရေးနယ်မြေတွေမှာပိုတစဒီတစတုံးလာကြတာကိုလဲကြားရမြင်နေရပါပြီStarlink ကကမ္ဘာပေါ်မှာအချမ်းသာဆုံးစရင်းဝင်နည်းပညာလုပ်ငန်းရှင်တထေးကြီး Elon Musk ရဲ့ပဲ့ကိုင်မှုအောက်မှာရှိသလိုအင်တာနက်ချိတ်ဆက်မှုကိုလုံးဝမရှိသေးတဲ့ကမ္ဘာဒေသအသီးသီးမှာပါကွန်ရက်လွှမ်းခြုံဖြန့်ကျက်နိုင်မယ်ဆိုတဲ့ကြွေးကြော်သံတွေကြောင့်လူအများစိတ်ဝင်စားတဲ့ကွန်ရက်စနစ်လည်းဖြစ်ပါတယ်။ဒီတော့ Starlink ဘယ်လိုပဲပုံအလုပ်လုပ်တယ်လဲဆိုတာကစိတ်ဝင်စားဖို့ကောင်းပါတယ်။ Starlink ကိုအာကာသနည်းပညာလုပ်ငန်းစုကြီးဖြစ်တဲ့ SpaceX ရဲ့လုပ်ငန်းခွဲတစ်ခုအဖြစ်ဖွဲ့စည်းထားပြီးအာဂါသနည်းပညာနဲ့ IT နည်းပညာတွေကိုအထူးရောက်ဆုံးပေါင်းကူထားတယ်လို့ညွှန်ရမှာပါတကယ်တော့ Starlink ရဲ့စိတ်ကူးကအသစ်အဆန်မဟုတ်ပါဘူးရေဘူးရအနေနဲ့အင်တာနက်ချိတ်ဆက်တဲ့အခါ Fiber Optic ဂျိုးလိုမျိုးတွေကိုသုံးပြီးအချက်လက်တွေကိုပို့ဆောင်ပါတယ်ဒါပေမဲ့ဂျိုးဒုတွေကနေအင်တာနက်ချိတ်ဆက်လိုက်တဲ့အခါမှာတော့အချက်လက်တွေကိုရေဒီယိုလိုင်းတွေကနေတဆင့်ဂျိုးဒုစီစုဆောင်ပြီးအပြန်အလှန်ကွန်ရက်တွေတိဆောက်ပေးပါတယ်ဒီနည်းပညာကအရင်ကတည်းကရှိနေခဲ့ပြီးဖြစ်တယ်လို့တချို့ကုမ္ပဏီတွေလည်းလက်တွေ့အသုံးပြုနေပါတယ်။ဒါပေမဲ့ Starlink ကတော့ပိုပြီးလက်တွေ့ကြတဲ့အထိရောက်တဲ့အရေးပါတဲ့မိုးမှန်မှုတွေပြင်ဆင်ပြောင်းလဲမှုတွေပေါင်းစပ်ပေးထားတာပါ။ Broadband ကွန်ရက်တွေကိုဂျိုဒုအခြေပြုတိဆောက်ယူတဲ့အခါကမ္ဘာပတ်လည်အောက်ခြေနားမှာအင်တာနက်အထောက်ပံ့ဂျိုဒုတွေကိုလွှတ်တင်ထားရှိရပါတယ်။ Starlink ကလည်းဂျိုဒုတွေလွှတ်ထားပါတယ်။ဒါပေမဲ့နီလဟောင်းတွေနဲ့မတူတာကဂျိုဒုအကြီးစားတွေအစားခက်တဲ့တဲ့ဂျိုဒုတွေထောင်ပေါင်းချီအရေးအတွက်မျိုးထိကမ္ဘာပတ်လည်ထဲပို့ဆောင်ထားဖို့Starlink ကအားထုတ်ခဲ့တာပါပဲအထူးသဖြင့်ကွန်ရက်ရဲ့အမြန်နှုန်းကောင်းမွန်ပြီးထိန်ခေါ်မှုမရှိအောင်အာမခံချက်ပေးနိုင်ဖို့ကပိုခက်ပါတယ် Starlink ရဲ့မိခင်ကုမ္ပဏီ SpaceX ကတော့အဲ့ဒီစိန်ခေါ်မှုကိုကြော်လွှားဖို့ဆိုရင်ကမ္ဘာပတ်လမ်းထဲမှာချိတ်ဆက်လွတ်လုပ်နေမဲ့ဂျူဒုငယ်ပေါင်း 42,000 နီးပါးလောက်ရှိဖို့လိုတယ်လို့ခန့်မှန်းထားပါတယ် Starlink ကလက်ရှိထောက်ပံ့ပေးနေတဲ့အင်တာနက်ကွန်ရက်ကိုမြန်နှုန်းပုံမြင့်အောင်ပို့ပြီးတော့ပြည့်စုံအောင်ဂျူဒုတွေအရေးအတွက်တွန်းမြင့်လွတ်တင်အောင်မယ်လို့တတိပေးထားပါတယ်လက်ရှိအချိန်မှာစနစ်ကထောက်ပံ့နိုင်တဲ့အင်တာနက်မြန်နှုန်းအချက်အလက်တွေပေးပို့နိုင်စွမ်းကတစ်စက္ကန့်ကို150 MB ရှိပြီးမကြခင်လပိုင်းတွေအတွင်းအဲ့ဒီမြန်နှုန်းကိုနှစ်ဆမြှင့်ဖို့ကုမ္ပဏီကရည်ရွယ်ထားပါတယ်။2022ခုနှစ်တုန်းကဆိုရင်လီသူရေးနီးယားမှာ Starlink ရဲ့ download ပြုလုပ်နိုင်စွမ်းဟာတစ်စက္ကန့်ကို160 MB အထိအမြင့်ဆုံးရောက်ရှိခဲ့ပါတယ်။ American နဲ့ Canada တို့မှာပြင်းပြမြန်နှုန်းကတစ်စက္ကန့်ကို MB 90နဲ့100ကြားရှိပြီးဩစတြေးလျမှာတော့124 MB လောက်အထိအားကောင်းပါတယ်။အခုဆိုရင် Starlink ကကမ္ဘာနိုင်ငံပေါင်း 5,000 လောက်မှာနေမြေအကန့်အသတ်နဲ့အင်တာနက်ထောက်ပံ့ထားပါတယ်။ Starlink ဟာရာသီဥတုအရန်ဆိုးတဲ့အခြေအနေမျိုးတွေမှာလိုင်းကြတာမျိုးကြုံကောင်းကြုံရနိုင်ပေမဲ့အာမန်တိမ်ထူတာ၊မြေကိုဝေတာ၊မိုးရွာတာ၊လေတိုက်တာမျိုးတွေမှာတော့ကွန်ရက်အထောက်ပံ့ပေါ်ကြီးကြီးမားမားတက်ရောက်မှုမရှိဘူးလို့ဆိုပါတယ်။ကျိုးတွေတွေ့တန်းနေဖို့မလိုပဲအင်တာနက်ချိတ်ဆက်နိုင်တာအတော်ကြီးကျယ်ပြန့်တဲ့နေရာဒေသတွေကိုလွှမ်းခြုံထားနိုင်တာတွေကြောင့်ပြည်ပခဒေသတွေသဘာဝကပ်ဘေးတွေကျုံနေတဲ့နိုင်ငံတချို့မှာ Starlink အထောက်ပံ့ရရှိဖို့တောင်းဆိုပြီးကုမ္ပဏီဘက်ကလက်ရောထောက်ပံ့တာမျိုးတွေလည်းရှိခဲ့ပူးပြီးပါပြီ။ယူကရိန်းစစ်ပွဲမှာလည်း SpaceX ဟာ Starlink Terminal အများအပြားကိုထောက်ပံ့ပေးခဲ့ပြီးတော့ American နဲ့ပြင်သစ်လိုအစိုးရတွေကလည်းစရိတ်မျှဝေကြခံပေးခဲ့တာရှိပါတယ်။ SpaceX ဟာ Starlink Terminal အများအပြားကို truck ကားတွေပေါ်တင်ပြီးဂျူဂရိန်းစီတည်တံ့ပို့ဆောင်ခဲ့တာပါဒါပေမဲ့နောက်ပိုင်းမှာတော့ Starlink ရဲ့ကွန်ရက်ကိုအသုံးပြုပြီး drone တိုက်ခိုက်မှုတွေလုပ်တာမျိုးက SpaceX နဲ့ Ukraine အစိုးရအခြားခနှုံးရယူထားတဲ့သဘောတူညီမှုတွေကိုဘောင်ကျော်သွားတယ်ဆိုပြီး SpaceX ဘက်ကပြောလာတာရှိပါတယ် Russia ကျူးကျော်မှုကြောင့်ထိခိုက်ခဲ့မှုတွေမှာအသုံးပြုနိုင်ဖို့လူသားချင်းစာနာမှုအနေနဲ့ Starlink ကိုပတ်ပို့ထားခဲ့တာလို့ဆိုပြန်ပါတယ်လက်ရှိတော့မြန်မာပြည်ထဲသုံးနေတဲ့ Starlink ဟာဘယ်လိုပဲပုံသဘောတူညီမှုမျိုးနဲ့သုံးနေတယ်ဆိုတာတော့သေးချာမသိရပါဘူးရှင်။တောက်ကြအချက်လက်ဖိုင်ကဏ္ဍကိုတောက်ကြနေ့ည၈နာရီချိန်တိုင်းမှာတင်ဆက်ပေးနေတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။